တိုင်းဖက်ရယ်ယူနစ်ကြာကလာဖွဲ့စည်းပုံခြေခံဥပဒေရေးဆွဲရေးဆိုင်ရာချုပ်တင်ပြင်ဆင်မှုဥပဒေကိုစကိုင်းလွတ်တော်ကနေအတည်ပြုတယ်လို့ကြေညာတဲ့ပုံမှာကျွန်တော်တို့စကိုင်းနယ်ဒေသကြီးတပိတ်အင်အားစုအနေနဲ့ဘာကြောင့်လက်မခံနိုင်လဲဆိုတာကတော့နံပါတ်၁ချက်ကတော့ဒီကာလတည်တာမန်ကာလမဟုတ်ပါဘူးခင်ဗျာတော်လိုင်းကာလဖြစ်ပါတယ်တော်လိုင်းဖြစ်ပေါ်လာတာကလည်း2020ရွေးကောက်ပွဲရလဒ်ကိုလက်မခံတဲ့အတွက်တော်လိုင်းဖြစ်တယ်ဆိုတာလည်းကျွန်တော်တို့လက်ခံပါတယ်ဒါကြောင့်တော်လိုင်းကာလနဲ့လန်လျောညီထွေတဲ့စောင်းရွက်မှုမျိုးကိုစောင်းရွက်မထားတဲ့အတွက်ကန့်ကွက်ရတာဖြစ်ပါတယ်။ဘာကြောင့်ဒီလိုပြောသလဲဆိုရင်စကိုင်းတိုင်းတိုင်းလုံးရဲ့ကန့်ချက်မှာကိုတစုတစ်ဖွဲ့တည်းကဆုံးဖြတ်အတည်ပြုတာမျိုးမဟုတ်ဘဲနဲ့တော်လိုင်းကာလနဲ့လန်လျောညီထွေတဲ့အင်အားစုအသီးသီးပြည်သူလူထုကိုတိုင်းရဲ့ကန့်ချက်မှာဖန်တီးကိုအားပြည်သူလူထုမှရှိတယ်ပေါ့နော်။ဟိုဥပဒေထဲမှာလည်းပါတဲ့အတိုင်းပဲ Federal Unit အတွက်ဆိုတဲ့ Federal ဆွဲစကလုံးပါတဲ့အတိုင်းပဲကျွန်တော်တို့အားလုံးဒီ Federal နဲ့လိုက်လျောညီထွေတဲ့အသွင်တရံမျိုးရှိမိတဲ့အတွက်ကန့်ကွက်ရတာဖြစ်ပါတယ်။လက်ရှိကျွန်တော်တို့ဒေါ်လာရေးကာလမှာဟိုပြည်တော်စုအနေနဲ့ဆွဲကင်ထားတဲ့ FDC နဲ့လည်းညှို့နေခြင်းရှိမိတဲ့အတွက်ပေါ့နော်။ဒီလိုမျိုးကျွန်တော်တို့တွေကန့်ကွက်ရခြင်းဖြစ်ပါတယ်ခင်ဗျ။ယူကောက်ခက်လွတ်တော်ကိုယ်စားလှယ်တွေနဲ့ဒီရေးဆွဲတဲ့ဥပဒေနဲ့လည်းမလုံလောက်ဘူးလားဆိုတဲ့မေးခွန်းပေါ့နော်။ဟိုလက်ရှိအခင်းချင်းကတော့ဟိုမလုံလောက်ပါဘူးခင်ဗျ။ဘာကြောင့်လို့ဆိုတော့အဲစောကကျွန်တော်ဖြည့်တထဲမှာလည်းပါပါတယ်ခင်ဗျ။ဟိုတော်လိုင်းရေးကာလဖြစ်ပါတယ်။တော်လိုင်းရေးကာလဖြစ်တဲ့အခါမှာအာကျွန်တော်တို့ဒီယူကောက်ခက်လွတ်တော်အစုဘွက်တစ်ခုကပဲဆုံးဖြတ်မယ်ဆိုလို့ရှိရင်ကျွန်တော်တို့တော်လိုင်းရေးကာလနဲ့လိုင်လျောညီထွေတဲ့အခင်းချင်းဖြစ်မနေပါဘူး။အိုးပြီးပြောရမယ်ဆိုတော့ကျွန်တော်တို့ဒီလက်ရှိကန့်အကွက်စန့်ကျင်ကြည့်ဒီ2020ယူကောက်ပွဲရလက်ကိုစန့်ကျင်ကန့်ကွက်နေတာမဟုတ်ပါဘူး2020ယူကောက်ပွဲယူကောက်ခံကိုယ်စားလှယ်တွေကိုလည်းစန့်ကျင်ကန့်ကွက်နေတာမဟုတ်ပါဘူးဘာလို့အဓိကကန့်ကွက်နေတယ်လဲဆိုတော့ဒေါ်လာရေးကာလနဲ့လက်လျောညီထွေဖြစ်နေတဲ့ကိစ္စရပ်ပေါ်မှာကျွန်တော်တို့ကစန့်ကျင်ကန့်ကွက်နေတာဖြစ်ပါတယ်ဒါကြောင့်လည်းအခြားသောဒီပြည်နယ်တွေမှာဆောင်ရွက်နေတဲ့အတိုင်းပဲအခြားကာလအစီအမံတွေဆောင်ရွက်တဲ့နေရာမှာယူကောက်ခံလွတ်တော်ကိုယ်စလေတစုတစ်ဖွဲ့ကိုအခြေတီးဆောင်ရွက်ကြတာမျိုးမဟုတ်ဖဲနဲ့တော်လိုင်းအင်အားစုတွေနဲ့ပြည်သူလူထုရဲ့အသံတွေကိုနားထောင်ပြီးတော့မှစနစ်တကျဆောင်ရွက်တယ်ဆိုတာလေကျွန်တော်တို့တာရကတွေရှိပါတယ်။ဟိုပြောရရင်တော့ FDC ကိုတိုင်းဒီပြည်သူညီလာခံတွေအတည်ပြုပြဋ္ဌာန်းတာဖြစ်ပါတယ်။ဒါကြောင့်တိုင်းတိုင်းလုံးရဲ့ကံကြမ္မာနဲ့အနာကက်အတွက်ဥပဒေရေးဆွဲရေးဆိုင်ရာမှာတော့2020ရွေးကောက်ပွဲရလက်နေထွက်ပေါ်လာတဲ့လွတ်တော်ကိုယ်စားလှယ်တွေတစုတစ်ဖွဲ့တဲ့နဲ့ဆောင်ရွက်ခြင်းဟာမလုံလောက်ဘူးလို့ကျွန်တော်တို့လေးလေးနက်နက်ပြောလိုပါတယ်။ဘာကြောင့်လို့ဆိုရင်ကျွန်တော်တို့လက်ရှိအခင်းချင်းဒီရုပ်ောက်ပွဲရလက်ကိုအကောင့်ထဲပေါ်နေတာမဟုတ်ပါဘူးခင်ဗျ။လူထုလွတ်မြောက်ရေးအတွက်တိုက်ပွဲဝင်နေတာဖြစ်ပါတယ်။စစ်အာဏာရှင်စနစ်နဲ့အာဏာရှင်စနစ်အပေါင်းအလုံးချုပ်ငြိမ်းရေးအတွက်တိုက်ပွဲဝင်ပြီးတော့မျှော်ရည်တဲ့ Federal Democracy ပြည်တော်စုတည်ဆောက်ဖို့အတွက်ဖြစ်တာဖြစ်တဲ့အတွက်ရွေးကောက်ခလွတ်တော်ကိုယ်စားလှယ်တစုတစ်ဖွဲ့တည်းနဲ့လုံလောက်မှုရှိမနေဘူးလို့ကျွန်တော်လေးလေးနက်နက်ဖြေလိုပါတယ်ခင်ဗျာနံပါတ်3မိကွန်းကတော့သိတ်ကောင်းပါတယ်မှတ်ပါတယ်ကျွန်တော်တို့ဒီတော်လိုင်းရေးကာလာကြီးထဲမှာစစ်ဖြစ်လိုက်ဝယုံသုံးကပေါ့နော်အချင်းချင်းမတည်ငြိမ်တဲ့ဂျာတွေကဒီ all inclusive ပေါ့နော်ဒီ inclusive policy ကိုအလုံးပေါင်းဝင်ရေးမှုကတော့ဟိုပြည့်စုံနိုင်မလားလို့မေးရင်တော့ခက်ခဲပါတယ်သို့တော်လည်းပဲကျွန်တော်တို့ဒီ FDC ဆောင်ရွက်ခဲ့တော့မှာဒီတိုင်းရင်းသား EAO တွေရောရုပ်ောက်ခံကိုယ်စားလှယ်တွေရောအစိုက်အစုဖွဲ့အလုံးပါခဲ့ပါတယ်အခုကျွန်တော်စကိုင်းတိုင်းမှာဆိုရင်ဥမာအနေနဲ့ကျွန်တော်တို့ပြောရမယ်ဆိုရင်ဒီတိုင်းတွင်းတော်လိုင်းအင်အားစုတွေဟိုစုဖွဲ့ပြီးတော့မှရဝဲတစ်ခုနေနဲ့ဆွေးနွေးအဖြေရှာနေကြတဲ့ဒီဟိုစကိုင်းဖိုရမ်လိုမျိုးပေါ့နော်ပလက်ဖောင်းတွေလည်းပေါ်ပေါက်လာတယ်ပေါ့အဲ့တော့ကျွန်တော်တို့ဒီအင်တာနက်ဖြတ်တောက်ခံရတဲ့ဂျာမာဒီလိုမျိုးစကိုင်းဖိုရမ်အဲဒီလိုမျိုး platform ကနေတော်လိုင်းအင်အားစုတွေရဲ့အတန်နေပြည်သူတွေရဲ့အတန်ကိုနားထောင်ပြီးတော့ဆောင်ရွက်တင်တာဆောင်ရွက်တယ်လို့မျိုးပဲပေါ့လေအဲကျွန်တော်တို့ဒီစကိုင်းနယ်ဒေသကြီးလွတ်တော်ကိုစားပြုကော်မတီအနေနဲ့ဆောင်ရွက်တဲ့အပေါ်မှာလည်းဒီလိုမျိုးအခင်းကျင်းပေါ့ကျွန်တော်တို့ဒီဘသူဥဆောင်လို့ဘဝဥဆောင်လို့ကျွန်တော်တို့ကန့်ကွက်နေတာမဟုတ်ပါဘူးဟိုဘသူပဲဥဆောင်ဘယ်ပုံစံပဲဥဆောင်ဖြစ်တင်ဖြစ်ထိုက်တဲ့တကယ်ကိုလက်ရှိအခင်းကျင်းနဲ့တကယ်ကိုဖြစ်တင်ဖြစ်ထိုက်တဲ့အရာဆိုရင်ကျွန်တော်တို့အားလုံးဒီစန့်ကျင်ကန့်ကွက်စရာမရှိပါဘူးသို့တော်အခုဒီဝယုံသုံးကားဖြစ်နေတယ်စစ်တွေဖြစ်နေကြကဒါကိုလောက်တာကလုတ်တဲ့တလားဖြစ်တဲ့တလားပေါ့နော်ဘလို့စုဖွဲ့စီစဉ်မှန်လဲဆိုတော့ခုနပြောတဲ့အတိုင်းပဲဟိုစစ်ဖြစ်နေလို့ကျွန်တော်တို့ဒီနိုင်ငံရေး process ကရက်နေလို့မရဘူးစစ်ပွဲတွေဖြစ်နေလို့ဟို
အနာဂတ်နိုင်ငံတိဆောင်ရေးကရက်နေလို့မရအောင်ဟိုဒီလိုပဲပေါ့ကျွန်တော်တို့စစ်ပွဲရွာစစ်တိုက်နေတဲ့ကျွန်တော်တို့ရဲ့ဒီလက်နက်ငယ်တော်လိုင်းအားစုတွေကအစောကနေသလိုပဲအားလုံးကဒီအပေါ်မှာတော့နိုင်ငံရေးရာလဲဒီစစ်အနိုင်တိုက်ပြီးသွားရင်ဘယ်လိုသွားကြမလဲဆိုတာစစ်တိုက်ပြီးမှစဉ်းစားရမှာဖွယ်နေစစ်ဖြစ်နေစဉ်ကာလတုံးမှာဟိုဒါတွေတိဆောက်ရမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီနီးနာအစုံပေါ့နော် online offline ပုံစံမျိုးစုံနဲ့ပြည်သူအသံနားထောင်တာတော်လိုင်းအားစုတွေအကြံဉာဏ်အသံတွေနားထောင်ရယူပြီးတော့မှအားလုံးပါဝင်တဲ့ဒီဟို all inclusive မဖြစ်ဘူးဆိုတော့ဟိုအများစုပါဝင်ပြီးတော့စုဖွဲ့တဲ့ပုံစံမျိုးကိုကျွန်တော်တို့စောင့်ရွက်စီလိုပါတယ်ဒီဟာကိုလည်းကျွန်တော်တို့အခြားသောပြည်နယ် federal unit တွေမှာလည်းစောင့်ရင်းစောင့်ရွက်နေတာဟာအဲဒီမိညာစရာကိုကားစရာတွေလည်းရှိပါတယ်လို့ကျွန်တော်လေးလေးနက်နက်ဒါလေးပြောလိုပါတယ်အော်ကျွန်တော်တို့ထုတ်ပြန်ပြီးတဲ့နောက်မှာတော့ဒိုင်းတွင်းဒေါ်လာအားစုဟိုပေါ့နော်ကျွန်တော်တို့ချုပ်နယ်လေဒီအပေါ်မှာဆွေးနွေးပြတာရှိတယ်ကျွန်တော်တို့တပိတ်အားစုအချင်းချင်းလေဆွေးနွေးပြတာကျွန်တော်ရှိကြပါတယ်ဟိုဒီထုတ်ပြန်တဲ့ကျွန်တော်တို့အာရွေးကောက်ခံလွတ်တော်ကိုယ်စားလှယ်အစုဖွဲ့တွေကအချုပ်နယ်လေကျွန်တော်တို့အလွတ်တန်းဆွေးနွေးပြတာတွေရှိပါတယ်ဗျဆွေးနွေးပြတာတွေရှိတော့ကျွန်တော်တို့ဒီအခင်းချင်းကိုတစုံတရာကျွန်တော်တို့ဟို collaboration ပူးပေါင်းလို့ရမယ်ပေါ့နော်ပုံစံမျိုးတွေပြုပြဖို့လိုအပ်မယ်ဆိုတဲ့အားတော့ကျွန်တော်တို့ရှိပါတယ်အပြင်ကျွန်တော်တို့ဒီစကန်နယ်ဒေသကြီးသဘိန်အင်အားစုဘက်ကလည်းဒီပေါ်မှာကျွန်တော်တို့အကြံပြုချက်တွေပေးပို့ဖို့ပေါ့နော်ဒီဥပဒေနဲ့ပတ်သက်ပြီးတော့အားနည်းချက်အားသာချက်တွေအကြံပြုချက်တွေပေးပို့ပြီးတော့မှတိုင်းအတွက်လူထုလွတ်မြောက်ရေးအတွက်အကောင်းဆုံးပုံစံဖြစ်ဖို့ကျွန်တော်တို့မျှော်လင့်ကြောင်းနဲ့ဒီအကောင်းဆုံးပုံစံဖြစ်အောင်လဲဝိုင်းဝန်းဆောင်ရွက်ကြမယ်ပုံစံကျွန်တော်တို့မျှော်ယူထားတယ်လို့ပဲဖြေချင်ပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးပါသူမေကွန်းကတော့ဗျာကျွန်တော်တို့ဒီ1984ဒီဖွဲ့စည်းပုံအခြေခံဥပဒေကနေပေါ်ပေါက်လာတဲ့ဒီပြည်နယ်ခုနှစ်ခုတိုင်းခုနှစ်ခုဆိုတဲ့ကိစ္စရပ်ကလက်ရှိအနာဂတ်နိုင်ငံတော်တည်တည်ဆောက်ရေးမှာတိုင်းနေဒီပြည်နယ်ဖရယ်ယူနစ်ဟိုဖြစ်ဖို့လိုသလားဆိုတဲ့ဟာကတော့ဟိုလက်ရှိခင်းချင်းမှာတော့အင်တန်စောနေသေးပါတယ်နောက်တစ်ခုကတော့ဗမာပြည်နယ်ဖွဲ့စည်းရေးဆိုတာကတော့တက်ဆိုင်ရာဒီဟို state holder တွေပြီးရင်တော့ဒီတော်စစ်ကျင်တဲ့ constitution တွေဒီလိုမျိုးတွေပေါ်ပေါက်လာပြီဆိုတော့ပို့ပြီးတော့ဆွေးနွေးရတာပြည့်စုံပါလိမ့်မယ်အဲ့လိုမှမဟုတ်ဘဲနဲ့ဒါကအဖွဲ့စည်းတင်တယ်ဒါကတော့တိုင်းနေရာပြည်နယ်ဖြစ်ရမယ်ဆိုတော့ကျွန်တော်တို့အနေနဲ့ပြောဖို့ခက်ခဲပါတယ်ဘာကြောင့်လို့ဆိုရင်ဒီ Federal Democracy Charter မှာပါတဲ့အတိုင်းပဲ Federal Unit Council တွေဖွဲ့စည်းခွင့်ရှိတယ်ဆိုတော့ပါထားပြီးသားဖြစ်ပါတယ်ဒါဒီဒါ state တစ်ခုတည်ထောင်ရမယ်ဆိုရဲအခြေအနေမျိုးတော့ကျွန်တော်တို့ရှုမြင်မှထားပါအောင်ခင်ဗျာဒါကြောင့်လက်ရှိအခင်းကျင်းဒီတိုင်းနေဒီပြည်နယ်တစ်ခုစီဟိုဖြစ်တင်သလားမဖြစ်တင်လားဆိုတော့ကျွန်တော်တို့ဘူးလေးလေးပြောရင်တော့ဗျာတက်ဆိုင်ရာဒီပြည်တော်စုစစ် Professional Constitution လို့ခေါ်တဲ့ဂျက်ကလောက်ဖွဲ့စည်းပုံအခြေခံဥပဒေပေါ်လာမယ်ပြီးရင်တော့နောက်ထပ်အဲ့ဒီကနေပြီးတော့တိုင်းပြည်ပြည်ပြည်ညီလာခံတွေခေါ်ယူပြီးတော့မှဟိုဆောင်ရွက်ရမယ့်အခင်းကျင်းလို့ပဲကျွန်တော်လောလောဆယ်တော့ဒီလိုလေးရှုမြင်မှတ်ယူပါတယ်ခင်ဗျာကျေးဇူးတင်ပါတယ်